ဖယားထာပနာဖောက်သူလို့ထင်ခံခဲ့ရတဲ့အကြောင်းပြောပြလာတဲ့ဖြိုးမြတ်အောင်အားလုံးပဲမင်္ဂလာပါဗမစ်နောင်ကနေကျေးဇူးလိုက်ပါတယ်မြမိုင်းတို့ရဲ့ဝင်းနာဖြစ်တဲ့ဆိုတော့ဖြိုးမြတ်အောင်ကတော့ပြန်ခွဲပြီးသွားတဲ့အချိန်ထိတောင်အောင်မြင်မှုတွေကိုဆက်လက်ထိန်းထားနိုင်တဲ့ဆိုတော့တယောက်ပါတော်တော်များများကတချင်းဆိုပြန်ခွဲတွေမှာအောင်မြင်ပြီးရင်ပျောက်သွားတတ်ကြပါမယ်ဖြိုးမြတ်အောင်ကတော့အဲ့ဒီလိုမဟုတ်ခဲ့ပဲလက်ရှိချိန်ထိတချင်းသစ်တွေထွက်ကပရိသတ်တွေအပေးမှုကိုတခဲနဲ့ပိုင်ဆိုင်နေတော့မဲ့ဖြစ်ပါတယ်ဖြိုးမြောင်ရဲ့ရိုသားကြောစားတဲ့စိတ်အောင်မြင်နေတဲ့အချိန်မှာတော့မာနမကြီးပဲအောက်ခြေလွတ်မသွားတဲ့စိတ်ဓာတ်တွေကပဲအလုံးရဲ့ချစ်ခင်အားပေးမှုကိုတည်မြဲနေစေတာဖြစ်ပါတယ်ဖြိုးမြောင်ဟာရိုသားပွင့်လင်းတဲ့စိတ်ဓာတ်ရှိသူဖြစ်ပြီးအင်းနာဖြိုးတွေမှာလည်းသူ့ရဲ့ဘဝအကြောင်းကြုံခဲ့ရတဲ့အဖြစ်အပျက်တွေကိုစုံရင်မလိမ့်မညာပဲအမှန်တိုင်းပြောပြလေးရှိပါတယ်လက်တလုံးမှာတော့ဖြိုးမြောင်ကရှမ်းပြည်မှာဖျားသွက်တဲ့ခဲ့တဲ့အကြောင်းနဲ့ပတ်သက်ပြီးအထင်လွဲစရာတွေဖြစ်ခဲ့တာကိုပြောပြလာခဲ့ပါတယ်ဖြိုးမြောင်ကအောင်မြင်တာလည်းမပြောနဲ့ဘာသာတရားကိုလည်းကန့်ဆိုင်သူတယောက်ပေါင်းငငယ်ကလေးကဖျားတရားအဆုံးမအောင်မှာကြီးပြင်းလာခဲ့တာဖြစ်ပြီးအလွတ်တန်းဆိုလဲလက်မနေသူပဲဖြစ်ပါတယ်ဖျားတွေတဲပြီးကုသိုလ်ယူခဲ့တာလည်းခုတစ်ခေါက်နဲ့ဆိုရင်ဖျားစုပေါင်း6စုလောက်ရှိပြီလို့ဆိုပါတယ်အရင်တဲခဲ့တဲ့ဖျားတွေတုန်းကတော့ဘာပြဿနာမှမရှိပဲအေးဆေးဆေးပြီးသွားခဲ့ပေမဲ့အခုတစ်ခေါက်ရှမ်းပြည်ဘက်မှာသွားတဲခဲ့တဲ့ဖျားမှာတော့သူ့ကိုထပ်ပနာလာဖောက်တဲ့သူလို့ဆွတ်ဆွဲခံခဲ့ရတာပဲဖြစ်ပါတယ်ရှမ်းပြည်နယ်ရဲ့အစွန်ဖျားရောက်တဲ့ဒေသမှာသွားရောက်တဲခဲ့တာဆိုတော့နေခံရွာခံတွေကဖြိုးမြောင်ကိုအစောရမှမသိခဲ့ကြပါဘူးအရင်ချိန်တွေတုန်းကလည်းဖျားတဲဖို့လာတယ်ဆိုပြီးထပ်ပနာဖောက်သွားတာတွေနဲ့ကြုံဘူးနေခဲ့ရတဲ့နေခံတွေကဖြိုးမြောင်ကိုလည်းအဲ့လိုလူတွေထဲကတယောက်လို့ထင်သွားကြတဲ့ပုံပါပဲအဲ့ဒါကြောင့်ဖြိုးမြောင်ကိုတိုက်တန်းတာတွေရှိပြီးဖြည့်ရှင်းလိုက်ရပါသေးတယ်အရင်မှရှိတဲ့ရှမ်းစော်ဘွားတချို့ကသူ့ကိုအစောရမန်းတီးကြလို့သာအကျဲကျဲထိမဖြစ်ခဲ့ရတာလို့ဆိုပါတယ်ပရိသတ်တွေကတော့ဖြိုးမြောင်ရဲ့ကုသိုလ်တွေကိုအသာရုပ်ခေါ်ကြပေမဲ့တချို့ကတော့ရှင်အောင်ဖျားတွေကိုပြုတ်ပြင်ပြီးဖျားပြန်တဲတာကဖြက်စီးရရောက်တယ်ဆိုပြီးဝေဖန်နေကြတာပဲဖြစ်ပါတယ်ဖြိုးမြောင်ဟာငယ်စဉ်ကတည်းကသူ့မှာဖျားတဲတာနဲ့ပတ်သက်ပြီးရွယ်ချက်တွေရှိခဲ့တာပေါ့သူကဖျားအသက်တွေတရရတာထက်ရှင်အောင်ဖျားတွေကိုအပြားစီးမရှိပဲငကောမူလအတိုင်းပြုတ်ပြင်ထိမ့်သိမ်းခြင်းနဲ့ဆန္ဒရှိခဲ့တာပေါ့အဲ့ဒါကြောင့်သူအရွယ်ရောက်လာတဲ့အချိန်မှာတော့ငယ်စဉ်ကရွယ်ချက်ကိုအကောင့်ထဲပေါ်ခဲ့တာပဲဖြစ်ပါတယ်။အများစုပေါင်းအားနဲ့တဲခဲ့တဲ့ဖျားတွေလည်းရှိသလိုသူတယောက်တည်းအားနဲ့တဲခဲ့တာတွေလည်းရှိပါတယ်။ဖြိုးမြောင်ဟာနမဲကြီးဆိုတော့တယောက်ဖြစ်ပေမဲ့ငွေကြီးချင်းတွေရကတော့အခုလိုတွေလှူဒန်းမှုတွေပြုလုပ်နေရတဲ့အထိပေါ်ပေါ်ရှန်နေတဲ့အနေထားမှာတော့ရှိမနေပါဘူး။ဒါပေမဲ့လည်းဖြိုးမြောင်ကပစ္စည်းဥစ္စာအောင်မြင်မှုဆိုတာကမတည်မြဲတဲ့ရာတွေဖြစ်ကောင်သိသွားရင်အကုန်လုံးကထားခဲ့ရမှာဆိုတာကိုကောင်းကောင်းနားလည်နေခဲ့တာပေါ့ဒါကြောင့်လည်းကိုယ်တိုင်ကြတော့တသနာနာနေလိမ့်မရှိပဲအများနာတာမန်လူတယောက်လိုပဲနေထိုင်လေးရှိတာဖြစ်ပြီးရှိတာနဲ့ပဲတင့်တင့်အောင်နေတတ်ကလောဘလည်းမကြီးတဲ့သူတယောက်ပေါ့သူရတဲ့အနည်းပညာခြေရွေကိုဆိုလေအများနာလိုလိုအလှတန်းတွေလုပ်ပြီးကုသိုလ်ကောင်းမှုတွေလုပ်နေတာပဲဖြစ်ပါတယ်အဲဒီလိုစိတ်တက်တွေကြောင့်ပဲဖြိုးမြောင်ကိုပရိသတ်တွေကအပြစ်ချစ်ခင်နေကြတာပဲဖြစ်ပါတယ်ပရိသတ်တို့အနေနဲ့ရောဖြိုးမြောင်ရဲ့ရှင်အောင်ဖျားတွေကိုထိမ့်သိမ့်တဲ့အနေနဲ့ပြန်ပြီးပြုတ်ပြင်တန်နေတဲ့အပေါ်အမြင်လေးတွေကိုပြပြခဲ့ပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ